အားလုံးပဲမင်္ဂလာပါမြန်မာသုတချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီချန်နယ်ကိုပထမဆုံးအကြိမ်အဖြစ်ကြည့်နေရဆိုရင်တော့မြန်မာသုတအနေနဲ့စိတ်ဝင်စားစရာကောင်းတဲ့ဘိုးသုတရဆရာစီစဉ်တွေကိုတင်ဆက်ပေးနေတာဖြစ်လို့ ကျမတို့ချစ်တဲ့ဆယ်လီအင်ဒရာကျော်စင်ဟာသူမရရှိထားတဲ့အနုပညာအောင်မြင်မှုတစ်ခုသာမကပဲလေးစားစရာကောင်းတဲ့ပြည်သူတဦးလို့ပြောရရင်လည်းမမပါဘူးအားလုံးတည်ထားတဲ့အတိုင်းအခုဖြစ်နေတဲ့အာနာရှင်ဆန့်ကျင်ရေးဆန္ဒပြပွဲတွေမှာလည်းအင်တိုက်အားတိုက်ပြည်သူတွေနဲ့ပါဝင်ခဲ့တာမို့ပရိသတ်တွေကအချိန်ပိုကျင်ကိုခံခဲ့ရပါတယ်မတရားဖမ်းဆီးခံခဲ့ရတဲ့သူမနဲ့ခင်မုန်းဖြစ်သူပြည်သူတို့ဟ
ကိုဝဲလို့လူတီများတဲ့မြန်မာနိုင်ငံသားတွေဂုဏ်ယူရတဲ့အိန္ဒြာကျော်စင်ရဲ့အကြောင်းကိုမိတ်ဆွေတွေဘယ်လောက်များသိထားတယ်လဲဆိုတာကိုအတူတူကြည့်လိုက်ကြရအောင်နော်အိန္ဒြာကျော်စင်ကိုဦးကျော်စင်နဲ့တော်များတီရာတို့ကအေဗီလာ24ရက်နေ့1953ခုနှစ်မှာမွေးဖွားခဲ့ပါတယ်အဲ့ဒီအတွက်ကြောင့်သူမဟာအခုဆိုရင်အသက်40ငါးနှစ်အရွယ်ရှိပြီဖြစ်ပါတယ်သူမဟာမွေးချင်းမောင်နှမသုံးဦးတွေကအငယ်ဆုံးတဦး
ကျောင်းတစ်ခုဖြစ်တဲ့မြို့မတကုံတင်မှာသူငယ်တန်းကနေစေတန်းအထိသူမပညာသင်ကြားခဲ့ပါတယ်။အိနောက်မှာတော့ရန်ကုန်တက္ကသိုလ်ကနေဓာတုဗေဒမေဂျာနဲ့ဝေယရှိခဲ့ပါတယ်။သူမဟာအနုပညာနယ်ပယ်မှာမျိုးရိုးနောက်ခံတဲ့ရှိခဲ့ပါတယ်။သူမရဲ့ဦးလေးဖြစ်သူကတော့နာမည်ကျော်စာရေးဆရာကြီးတကုံတရားပဲဖြစ်ပါတယ်။ တာပြီးသူမရဲ့ဝင်းခွေဖြစ်ဟိမာနေဝင်းဟာလည်းနိုင်ငံကျော်အစိုးရတအူးဖြစ်ပြီးတော့ဝင်းခွေအကိုရာဇာနေဝင်းဟာလည်းတခိတခါအလွန်ရေပန်းစားလို့ကြိုက်များခဲ့တဲ့တရုတ်ဆောင်တအူးလည်းဖြစ်ပါတယ်။သူမရဲ့အနုပညာလန်ခီကိုကြည့်လိုက်ကြရအောင်။အင်နာကျော်စင်ဟာယခုချိန်မှာတော့အင်မတန်အောင်မြင်နေတဲ့တရုတ်ဆောင်တအူးဖြစ်ပေမဲ့သူမရဲ့မူလယီမန်းချက်ကတော့ရုပ်ရှင်လောကရဲ့ဝေယဖို့မဟုတ်ခ
ပါတယ်။ဒါကြောင့်မေသူမဟာအနုပညာမျိုးရိုးကိုလိုက်ဖို့ဆုံးဖြတ်ခဲ့ပါတယ်။1996ခုနှစ်မှာသူမဟာမော်ဒယ်တစ်ယောက်အဖြစ်နဲ့အနုပညာရှောင်းလန်းကိုစတင်ခဲ့ပါတယ်။အဲဒီနှစ်မှာချင်းပါခဲ့တဲ့ကုကိုင်းမျိုးနဲ့နှစ်စဉ်အလှမယ့်ရွေးပွဲနဲ့ Miss Christmas ပြိုင်ပွဲတွေမှာပထမဆုံးရေးစုခုနိုင်ခဲ့တဲ့နောက်ပိုင်းမှာတော့သူမဟာအနုပညာလောကတွေကိုခြေစုံပြဝင်ရောက်လာခဲ့ပါတယ်။အိမ်နောက်မှာတော့သူမဟာရုပ်ရှင်ဇလန်းတွေထဲမှာစတင်တည်ုပ်ဆောင်လာခဲ့ပြီးတော့ထင်ရှားတဲ့ဇလန်းတွဲတွေကတော့ချစ်တော်အေဒီတာနဲ့အနိုင်မဲတို့ပဲဖြစ်ပါတယ်။ကဲမိတ်ဆွေတို့ရောအဲ့ဒီဇလန်းတွဲတွေကိုမှတ်မိကြသေးလားယင်။အနိုင်မဲဇလန်းတွဲမှာနာမည်ရလာပြီးတဲ့နောက်ပိုင်းမှာတော့ဦးဝဲကိုတသစ်ဆမော်ဒယ်တယောက်အဖြစ်နဲ့မဂ္ဂဇင်းတွေနဲ့မော်ဒယ်ရှိုးပွဲတွေမှာမြင်လာရပါတော့တယ်။ဦးဝဲဟာရုပ်ရှင်လောကရဲ့တည်ုပ်ဆောင်တယောက်အဖြစ်ဝင်းကာဇကာလာတွေမှာတော့သူမရဲ့ဝင်းခွဲအကိုဖြစ်သူရာဇာနေဝင်းနဲ့သာတွဲဖက်ပါဝင်ခဲ့ရပါတယ်။အေးလိုပါဝင်ခဲ့ရမှာလဲရာဇာနေဝင်းရဲ့မောင်နှမအဖြစ်သားဆပ်ပုတ်ကန္နာကနေပါဝင်ခဲ့ရပါတယ်။အဲ့ဒီခေတ်တုန်းကခေါင်းဆောင်မင်းသားတွေကနေရာပို့ရပြီးတော့အောင်မြင်ကြကြသူတွေဖြစ်တဲ့အတွက်အမျိုးသမီးတွေရဲ့ကန္နာကတော့ခေါင်းဆောင်မင်းသားတွေရဲ့တွက်ဖက်အဖြစ်သားပါဝင်ခဲ့ရပါတယ်။အိနာကျော်စင်ဟာလဲရာဇာနေဝင်းရဲ့တွက်ဖက်တရုပ်ဆောင်အဖြစ်သားပါဝင်နေခဲ့ရင်းနဲ့2000ပြည့်နေမှာတော့ပျော်လိုက်ကြရအောင်ဆိုတဲ့စက္ကမှာခေါင်းဆောင်မင်းသမီးအဖြစ်ပထမဦးဆုံးအချင်းအခွင့်အရေးကြီးကိုရရှိခဲ့ပါတယ်။အဲ့ဒီနှစ်ထဲမှာပဲအခြားဇလန်းတွေထဲမှာလည်းကောင်းဆောင်မင်းသမီးအဖြစ်ပါဝင်ခဲ့ပြီးတော့2000ပြည့်နှစ်အကယ်ဒမီစုပွဲပွဲမှာသမီးရှင်ဇကတင်စီရင်နဲ့ပါဝင်ခဲ့ပါတော့တယ်။ဒီလိုနဲ့ပဲ2004ခုနှစ်အကယ်ဒမီစုပွဲပွဲမှာတော့အိန္ဒြာကျော်စင်ဟာမျက်နှာများတဲ့ကောင်းကင်ဇကနဲ့အကောင်းဆုံးအမျိုးသမီးဇက်ဆောင်စုကိုပထမဦးဆုံးအကြိမ်စုခုနိုင်ခဲ့ပါတယ်။အဲ့ဒီကနေတဆင့်အကယ်ဒမီအိန္ဒြာကျော်စင်ဟာရုပ်ရှင်တွေထဲမှာပါဝင်တရုပ်ဆောင်လိုက်လာခဲ့ပြီးတော့မော်ဒယ်တရုပ်ဆောင်အဖြစ်ကြော်ညာတွေလည်းရိုက်ကူးခဲ့ပါတယ်။ဒါအပြင်ဦးဝဲအတွက်ဒုတိယအကြိမ်အကယ်ဒမီဆုကို2019ခုနှစ်မှာရင်ဘတ်ထဲကဒါရုပ်ရှင်ကားကြီးနဲ့ဆုခုခဲ့ပါသေးတယ်။သူမဟာအနုပညာအလုပ်တွေကိုတက်ဆိုင်မတ်မတ်လှုပ်ဆောင်နေခဲ့ပြီးတော့ယခုအချိန်အသက်40ကျော်လာတဲ့အထိအောင်မြင်ကျော်ကြားတဲ့အမျိုးသမီးတရုပ်ဆောင်အဖြစ်ရည်တည်နေဆဲဖြစ်ပါတယ်။ဒါရင်သာမကသေးပဲသူမဟာအပျော်ရန်ပကြီးဆရာမတဦးလည်းဖြစ်ပြီးတော့ဝါသနာပါရပကြီးပညာကိုအချိန်ရရင်ရတယ်လို့လေ့ကျင့်ရင်အပန်းဖြေလေးရှိပါတယ်။ဦးဝဲဟာမြန်မာနိုင်ငံရဲ့အမျိုးသမီးတရုတ်ဆောင်တွေထဲမှာအနုပညာရှင်တတိယအမြင့်ဆုံးရရှိသူတစ်ယောက်ဖြစ်တဲ့အပြင်သူမရဲ့ခွင့်မွန်းဖြစ်သူ PDU နဲ့တွဲဖက်ပြီးတော့သူတရာရုပ်ရှင်ထုတ်လုပ်ရေးကုမ္ပဏီကိုလည်းတည်ထောင်ထားပါသေးတယ်။ဦးဝဲရဲ့အိမ်ဆောင်ရေး
Ueha, Namejo Subamina de Alpide, Pidi Unemidam Yaga Jabiro, Natown Setta Kuni, Senawai, not Lea Nima. De Yawi, young dead lamet toge jabare. Tomorrow at Minglawe Gigole, Chiche Canaswa, Chowjain did it Jimba Gabiro. Nea long yet buried the de damaga, Yoshi Loga Daranga, Imetan Ion Sight Savings are can get jayare, Mingla a canna de coup pike bare. Tomorrow near it in Nawi Hale, Imetan Daya Biro, Luemia Aja can yare. အနုပညာရှင်ဆုံးတဲ့တရေဖြစ်ခဲ့ပါတယ်။2027ခုနှစ်ဇန်နဝါရီလရက်နေ့မှာတော့သူတို့မတို့ရဲ့အိမ်အောင်တဲ့ဆင်းနှစ်ပြည့်အထည်အမှတ်အဖြစ်တအူးနဲ့တအူးလက်ဆောင်နေဖယ်လေရင်အပြန်အဆိုင်ချစ်ပြခဲ့ကြပါသေးတယ်။ဒီမှာတော့နှုတ်ဟွာအနုပညာလုပ်ငန်းတွေကိုလက်တွဲလှုပ်ဆောင်ပြီးတော့အိမ်ပြန်ရောက်တဲ့အခါမှာလည်းအတူတကွတချင်းဆိုတာတွေဂီတာဒိတာမျိုးတွေလှုပ်ဆောင်ပြီးတော့အမတ်တရားလေးတ
ကျွန်တော်တို့ရဲ့အခြေအရေကတော့နောက်တော့လေးနှစ်ယောက်ထွန်းကားလာတဲ့အခါမှာတော့ပိုလိုတောင်ပြပြေးစုံသွားတယ်လို့ပြောလို့ရပါတယ်။သူမရဲ့မိသားစုဘဝလေးဟာအခုချိန်မှာတော့တမီလေးပြည့်သူတို့တာလေးပြည့်ရာတို့ပေါဝင်လာပြီဖြစ်တာမို့စတဲ့တဘောဆိုပြလာခဲ့ပါတော့တယ်။သူမရဲ့ပျော်ရွှင်ပွဲရမိသားစုဘဝကိုလည်းယူကျူးကနေတက်ဆင့်ပရိသတ်တွေနဲ့မျှဝေဖို့အတွက်ဗီဒီယိုအန်အင်ဒရာဂျော်ဆင်ဆိုတဲ့
Sauchabone, the Mile Piturane at two, Peggy Sajabone epi, Tumaru, Nisi Longan Soundari Pite, Yoshi Iguini, Tapos Ruru Rigo, Tayaloka Monego, Tayaloka Bone, in Nabu Piso Muri, Sara Bido Rigo, Lem Yawi Tabadire, Darling at the Mile Nialongala, Imatrancisia Gambio, Tujon Tamia to Lim Yapijaramo, Pepe Piduga, or Mimi in Rajo Zingaba, the Telo Chinijara Pipare, the Mile Piturahale. But you say, Yarago, rather now bowing beetle, to my ye said, Tarek, but you gare or young chaga, paraita, a poet, a sirigo, luda, mure, below kebadi. The me mingle a pit at drap, making it a do, a labina, fashion just a wissinarigo, a do low sound beetle, parade the dego, pioshin ye mossy gay body. In Rajosia, the me pitu, pitu row, go in sound as in it, we passing a laga, to my goran a drayo, the mele a drapa, jamaigo, give you sighting a raza, a nupina low drigo, leo chat tagay body. ตาผิดตัวปิดดีราวก็ไม่พอพี่เอานอกไปมาတော့อนุปัญญาอลุตรีโกคิดตะยะนาทาเกบาระไอ้นอกมาတော့2019มาตุมะเยตุตรายุชินทุโลยุกะตะสิรีเฟลเคชั่นโซเรยุชินสกาจีโกยายคุเกบิ่รอนุปัญญาลอกกะเรเปลี่ยนแลวนยอกลาเกบาระနိုင်ငံရေးလှုပ်ရှားမှုอนุปัญญาลอกกะเรเปลี่ยนแลวนยอกลาပြီးမကြာမီมาတော့ဝေရုရဲ့ตายาပြောရှင်ဝေဒီပွားလေးဟာလဲမြမပြည်သူတွေနဲ့အတူ 2023ခုနှစ်ဖေဖော်ဝါရီလတရနေ့မှာဖျော်ဖျက်ဖြစ်ခဲ့ရပါတယ်။လောဘဆုံးမတတ်နိုင်တဲ့စီကောင်းဆောင်တွေရဲ့အာဏာသိမ်းမှုကိုလက်မခံနိုင်တဲ့ပြည်သူတွေကတော့မြို့ရွာအနက်အွန်လိုင်းချင်းလိုက်စန့်ကျင်ဆန္ဒပြခဲ့ကြပါတယ်။ဝင်းနဲ့ပြည်သူတို့ဟာလည်းဒီလှုပ်ရှားမှုတွေမှာတက်ကြစွာပါဝင်ခဲ့ကြပါတယ်။လူကိုယ်တိုင်ပါဝင်ခဲ့တယ်လို့လူမှုကွန်ရက်မှာလည်းပြက်ပြက်တားတားစန့်ကျင်ပြသ
အင်ရာဂျော်ဇင်နဲ့ပြည်တီဦးတို့ကိုလည်းမတရားဖောင်ရမ်းထုတ်ထားပြီးတော့လာရောက်ဖမ်းဆီးခဲ့ပေမဲ့သူတင်တိရှိတာပြီးတော့တင်းရှောင်သွားနိုင်ခဲ့တာမို့လွန်မြောက်ခဲ့ပါတယ်။ဒါပေမဲ့လည်းစာနာစစ်ကိမဲ့နေတဲ့စစ်ကောင်စီလက်အောက်ခံတွေကတားငင်တဲ့တမိငယ်ကိုဖမ်းဆီးဖို့အထိချင်းချောက်လာတာကြောင့်သူမနဲ့ခင်မွန်းတဲ့ရမတက်တာပဲအဖမ်းဆီးခံခဲ့ရပါတယ်။ ကိုလာဂျော်ဒီဒီအချင်းကြခံရပြီးနောက်ပိုင်းမှာတော့မက်ရှလာနေရဲ့2022မှာပြန်လည်လွန်မြောက်လာခဲ့ပါတယ်။နိုင်ငံတကာအသီးအမှတ်ပြုအနုပညာရှင်ဘဝအင်ရာဂျော်ဇင်ဟာအကယ်ဒမီနှစ်ခုပိုင်ဆိုင်ထားတဲ့မင်းသမီးတစ်ယောက်ဖြစ်တဲ့အပြင်ရုပ်ရှင်ထူးချွန်ဆိုးအတွက်စံကာတင်ဆေးမှနေပေါင်းများစွာပါဝင်ခဲ့သူတဦးလည်းဖြစ်ပါတယ်။အဲ့လိုပြည်တွင်းမှာအောင်မြင်မှုတွေစုခုနိုင်ခဲ့တဲ့အပြင်
အခုနှစ်ပတ်အတွင်းမှာအချစ်လေးပြည်ဇက်ကားနဲ့အကောင်းဆုံးအမျိုးသမီးဇက်ဆောင်ဆန်ကားတင်စီရင်ပါဝင်ခဲ့ပါတယ်။ဒါအပြင်2009ခုနှစ်မှာလည်းအသက်အရွယ်ဇက်ကားနဲ့ဆန်ကားတင်စီရင်ထုတ်ဝင်ခဲ့သေးတဲ့အပြင်အဲဒီဇက်ကားနဲ့ပဲတရုတ်နိုင်ငံကရွှေချက်ပထူးချွန်စုဇက်ကားတင်စီရင်ဝင်ခဲ့ပါသေးတယ်။2021ခုနှစ်သူမအချင်းကြနေစဉ်ကာလအတွင်းမှာတော့ What happened to the wolf ဆိုတဲ့ဇာတ်လမ်းတို့နဲ့အော်ဒန်ဗတ်နိုင်ငံတကာရုပ်ရှင်ပွဲတော်ရဲ့အကောင်းဆုံးတရုတ်ဆောင်ကျဉ်းကျဉ်းပိုင်နိုင်မှုစုကြီးကိုထိုက်တန်တဲ့စုခုရရှိခဲ့ပါသေးတယ်။ယခုခါမှာတော့သူမဟာအချင်းထောင်ကလွတ်မြောက်လာပြီးတော့မိသားစုနဲ့ပြန်လည်ဆုံတွေ့နေပြီဖြစ်ပါတယ်။သူမရဲ့အနုပညာလုပ်တွေကိုတော့ရင်းနှီးထားပြီးတော့တာမန်ပြည်သူတယောက်ဖြစ်တာဇက်မြုပ်နေထိုင်နေပါတော့တယ်။
Pinemure, Chinchamure, Nepina, Nea, Tuma Gorai, Nep, Mitazu Drapa. Long Yomu Shiramo, Pipa, Ma, Achitani Taimo, Sinzani Romave, Pipare. Ke Alome, Dibio Lego, Neta Jamelo Miole Mare. Mesuiro, Uwe, Boa, Shaolan, Solingo, Dida Jabadala. Dibio de Mamma Padore, Tuma, Sivinsawe, a Jang Yariguyo, Tishi Tawadala. Aloe Timinja deo, Kumama, Winsu Nebibo, Pekovare, Namaduda Tanega Nebi, Kulo Chichu Bizarre Adre, Tisu Miaidin Shivare, Alome, Shilan Tamizawa Station.